rate စုစုပေါင်းညီမျှချင်းထိုးမယ်ဘာနဲ့သုံးပါလဲဆိုရင် SUMIN sun is ဆိုတာလေးနဲ့သုံးမယ်ဟုတ်ပြီဆိုတော့ကျွန်တော်ဒီမှာ rate ကိုတည်ဖို့အတွက်အရင်ဆုံးစဉ်းစားရမှာ criteria ဆိုတာကျွန်တော်ကိုရှာချင်တာဒီ base ရေးကိုရှာချင်တာလေရန်ကုန်အဲ့ဒါသူရဲ့ range ဒီပါဖြစ်ပါလေဟုတ်တယ် region ကိုကျွန်တော်တို့ကဆက်လက်ပေးမယ်ရန်ကုန်ပါတာဒီ region ထဲမှာပါတာဖြစ်တဲ့အတွက် comma ပြီးရင်ကျွန်တော်တို့က criteria ဒီပါလဲဆိုရင်ကျွန်တော်တို့က double ကို YANGON ရန်ကုန် double ကုတ်ထဲမှာထည့်ပေးကိုယ်တိုင်ရိုက်ထည့်ရင် comma ပြီးပြီဆိုရင်ကျွန်တော်တို့က sun rate လိုချင်တာဒီပါလဲဆိုတော့ကျွန်တော်တို့ကစုစုပေါင်းတန်ဖိုးဖြစ်တဲ့အတွက် sun rate မှာပါထည့်ပေးမှလဲဆိုရင်အမရမယ်နော်ဒီတိုင်းရင်ကွန်ပိတ်အနာခေါင်းလိုက်မယ်အဲဆိုရင်ကျွန်တော်တို့က3,200,000ထဲမှာ2,000ဟုတ်ပြီနော်နောက်ခေါင်းလည်းအတူတူပဲကျွန်တော်တို့ကမေကွန်လေးရပါတယ်လေအရေးအတွက်ဟုတ်တယ်အရေးအတွက်12ခုတည်းပို့တော့တန်ဖိုးစုစုပေါင်း SUMIN sun in range ဒီပါလဲဆိုရင်ကျွန်တော်တို့က12ခုထပ်ပို့တော့ဆိုတော့ criteria ဒီ greater than 12အဲဆိုရင်သူရဲ့ range ဒီပါဖြစ်မှာလေဟုတ်တယ်သူရဲ့ range ဒီကျွန်တော်တို့က quantity ဆိုတာလေးကိုဆက်လက်လေးပေးရမယ်ပြီးပြီဆိုရင် comma criteria က double ကို greater than 12 double ကို comma sun rate ဒီကျွန်တော်တို့ဗာလေးလဲဆိုရင်ကျွန်တော် amount ဖြစ်တဲ့အတွက် amount ဆိုတာလေးကိုကျွန်တော်တို့ဆက်လက်ပေးလိုက်ရအောင်ပြီးရင် ကွန်ပိတ်အနာခေါင်းမယ်အဲဆိုရင်တန်ဖိုးချလာလိမ့်မယ်နားလည်မလားဟုတ်ပြီအဲဆိုကျွန်တော်တို့ကနောက်တစ်ခုလေးသွားကြည့်မယ်နောက်ကပါလဲဆိုရင်အောက်မှာတစ်ချက်လေးနှိမ့်မယ်10%မန္တလေးရဲ့ quantity ကိုရှာရမယ်အဲဆိုမြင်မြချင်းထိုးမယ် SUMIN sun in နဲ့သုံးမယ်အဲဆိုသူရဲ့ range ဒီပါဖြစ်မှာလဲသူရဲ့ range ဒီမန္တလေးဆိုတော့ဟုတ်တယ် region ဆက်လက်လေးပေးလိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့ကအောက်မှာဘာသုံးပေးရမှာလဲဆိုရင်တဲ့ဒီမှာဒီကလေးလို့ပေးတယ်comma criteria ကဘာလဲဆိုရင်မန္တလေးသွားဒီမှာဆိုရင်အပြင်မှာမန္တလေးလို့ရေးထားတာရှိတယ်အဲကြရင်သွားနှိပ်လို့ရတယ်တကယ်လို့ရေးထားတာမရှိရင်တော့ double ကုတ်ထဲမှာရေးပေး MANDALAY မန္တလေးပြန်လာလားပြီးရင် comma ပြီးတော့ရင် sun rate ဒီပါလဲဆိုရင်ကျွန်တော်တို့ကလိုချင်တာဒီ quantity လား amount လားအဲဆိုရင်ကျွန်တော်တို့ကသူ့ရဲ့ quantity လေးကိုဘာလုပ်ပေးမှလဲဆိုရင်ကျွန်တော်ကဆက်လက်လေးပေးရမယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ကကွန်ပိတ်ပေးမယ်အနာခေါင်းမယ်အဲဆိုရင်ကျွန်တော်မန္တလေးမြို့ရဲ့ quantity စုစုပေါင်းလေးကြားလာမယ်နားလည်မလား